အားလုံးပဲမင်္ဂလာပါရှင်မေလေးကိုရှေ့ channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေမေလေးကထုတ်ပြပေးမှာကတော့ဒီလိုစပယ်ပန်းခေါင်းပတ်ထိုးနည်းလေးကိုထုတ်ပြပေးမှာဖြစ်ပါရယ်နော်ဒီဒါလေးပါနော်ဒါကအလယ်မှာပလဲလုံးလေးတွေကြောက်လေးတွေနဲ့အလှဆင်နေရတယ်ပေါ့နော်ဒီပန်းဝင်အလယ်လေးမှာမေလေးကတော့ရိုးရိုးလေးပဲချက်တဲ့တခြားမလို့ဒီပုံစံတိုင်းလေးပဲထိုးထားပါရယ်နော်ဒီမှာနော်ဒီလိုခေါင်းပတ်လေးပါဒီအနောက်မှာကျိုးထိတ်လေးမှာဒီလိုပန်းဝင်လေးနဲ့ပါနော်ဒီခေါင်းပတ်လေးကိုနော်မေလေးကမမေကော့တွန်3ပလိုင်းနဲ့ထိုးပါတယ်เนาะဒါကကိုစင်ပြာချီနဲ့ထိုးနိုင်ပါတယ်เนาะဒီ3ပလိုင်းကိုအနက်ဘက်က 1.5 နဲ့ထိုးပါတယ်အနက်ဘက်2လောက်နဲ့ထိုးလည်းရပါတယ်เนาะဒါဆိုရင်ဒီစပယ်ပန်းခေါင်းပတ်ထိုးနည်းလေးကိုစထိုးပါမယ်เนาะခေါင်းပတ်လေးစထိုးဖို့အတွက်ဖူမီကွင်းလေးအရင်လုံးလိုက်ပါမယ်ပြီးရင်ဖူမီ3ချက်ထိုးပါမယ်ဒီ1 2ပြီးဒီမှာပထမအုပ်ဆုံးဒီဖုံမီအပေါက်ထဲကနေပြီးတော့တန်ရှည်လေးထိုးပါမယ်ပြီးရင်ဖုံမီ3ချက်ထိုးပါမယ်ပြီးကုနာတော့ကတန်ရှည်ထိုးတော့ကတော့ဒီမှာဝင်းနှဝင်းထုတ်ထားတယ်ဒီအပေါက်ထဲကနေပြီးတော့အခုတန်ရှည်နှစ်ခါဆွဲယူပါမယ်နော်ခြေကိုတရည်ရည်မယ်ဒီမှာဝင်းနှဝင်းဒီအပေါက်ထဲကနေပြီးတော့ခြေကိုဆွဲယူမယ်အပေါ်ကကွင်းနှစ်ကွင်းကိုထုတ်ပါမယ်ဒီနောက်ဆုံးနှစ်ကွင်းကိုမထုတ်ပါဘူးနော်ပြီးချီကိုရင်မယ်ဒီကွင်းနှစ်ကွင်းအပေါက်ထဲကနေချီကိုဆွဲယူမယ်အပေါ်ကကွင်းနှစ်ကွင်းကိုထုတ်ပါမယ်ဒီမှာတော့တိုင်းရှေးနှစ်ခါဆွဲယူပြီးဆိုရင်နောက်ဆုံးမှအပေါ်မှာကွင်းသုံးဝင်းကြံပါမယ်နော်ဒီချန်နယ်သုံးဝင်းစလုံးကိုတစ်ခါလေးထုတ်လိုက်ပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးဒီမှာကုနာတော်ကကွင်းသုံးဝင်းထုတ်လိုက်တဲ့ဒီကွင်းသုံးဝင်းဒီအပေါက်ထဲကနေပြီးတော့တိုင်းရှေးထိုးပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာကွင်းထုတ်ထားတဲ့ဒီအပေါက်ထဲကနေပြီးတော့ပဲတိုင်ရှည်နှစ်ခါဆွဲယူပါမယ်ဒီ2ပြီးရင်နောက်ဆုံးမှအပေါ်မှာကွင်း3ဝင်းကြံပါရင်တော့ကျန်တဲ့3ဝင်းစလုံးကိုတစ်ခါတည်းထုတ်လိုက်ပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာကွင်း3ဝင်းထုတ်ထားတဲ့ဒီအပေါက်ထဲကနေတိုင်ရှည်တစ်တိုင်းထိုးပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာတိုင်ရှည်ထိုးတော့ကဒီထုတ်ထားတဲ့ကွင်းအပေါက်ထဲကနေတိုင်ရှည်နှစ်ခါဆွဲယူပါမယ်ဒီ2ပြီးရင်နောက်ဆုံးမှအပေါ်မှာကွင်း3ဝင်းကျန်နဲ့ကျန်တဲ့3ဝင်းစလုံးကိုတစ်ခါတည်းထုတ်လိုက်ပါမယ်နော်ဒီမှာဒီလိုပုံစံနေရပါမယ်ပြီးရင်လည်းဖုံးမီ3ချက်ထိုးပါမယ်ဒီမှာထုတ်ရတဲ့ကွင်းသုံးကွင်းအပေါက်ထဲကနေတိုင်ရည်တစ်တိုင်းထိုးပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာကွင်းနှစ်ကွင်းထုတ်ရတဲ့အပေါက်ထဲကနေတိုင်ရည်နှစ်ခါဆွဲယူပါမယ်ဒီ2ပြီးရင်အပေါ်မှာကွင်းသုံးကွင်းစံနာကိုထုတ်လိုက်ပါမယ်နော်ဒီမှာဒီလိုပုံစံလေးပါနော်ဒီမှာထိုးခဲ့တဲ့ပုံစံအတိုင်းပါပဲနော်ဖုံးမီ3ချက်ထိုးမယ်တိုင်ရှည်တစ်တိုင်းထိုးမယ်ပြီးဖုံးမီ3ချက်ထိုးမယ်ပြီးဒီမှာတိုင်ရှည်ထိုးခဲ့တော့ကကွင်းနှဝင်းထုတ်ထားတဲ့အပေါက်ထဲကနေပြီးတော့တိုင်ရှည်နှစ်ခါဆွဲယူမယ်ပြီးရင်အပေါ်မှာကွင်း3ဝင်းဖြစ်သွားတာကိုတစ်ခါလေးထုတ်ပါမယ်เนาะပြီးလို့ရှိရင်ဖုံးမီ3ချက်ထိုးမယ်တိုင်ရှည်ထိုးပါမယ်ဒီမှာเนาะဒီမှာထိုးခဲ့တဲ့ပုံစံအတိုင်းကိုပါเนาะကိုလိုချင်သလောက်အရှိကိုရောက်တဲ့အထိပါเนาะကိုလိုချင်တဲ့ခေါင်းဘက်အရှိကိုရောက်တဲ့အထိဒီပုံစံအတိုင်းလေးဆက်ထိုးသွားပါမယ်เนาะဒီမှာတော့မေလေးကဒီလောက်အရှိထိုးပါတယ်เนาะဒါကကိုလိုချင်သလောက်အရှိထိထိုးပါเนาะအဲ့တော့ကိုလိုချင်သလောက်အရှိထိုးပြီးတော့ဒီနောက်ဆုံးဥစ္စာကဒီမှာတိုင်ရှည်နှစ်ခါဆွဲယူပြီးတော့ထိုးထတာနဲ့အဆုံးသတ်ပါเนาะဒီမှာပြီးပြီဆိုလို့ရှိရင်ဆက်ထိုးဖို့အတွက်ဖုံးမီ6ဆက်ထိုးပါမယ်1 2 4 5 6ဖုံးမီ6ဆက်ထိုးမယ်ပြီးရင်ဒီတစ်ခုကိုကြော်မယ်เนาะတိုင်ရှည်နှစ်ခါဆွဲယူထားတယ်ဒီဒါကိုကြော်မယ်ပြီးဒီမှာတိုင်ရှည်တစ်ခါပဲထိုးထားရယ်เนาะဒီမှာတိုင်ရှည်ရယ်ဒီမှာဖုံးမီ3ချက်ထိုးထားတဲ့ဒီအလေအပေါက်ထဲကနေပြီးတော့တိုင်ရှည်3ခါဆွဲယူပါမယ်4 5 6ပြီးရင်အပေါ်မှာကွင်းလေး၄ခွင်းကျန်ပါရယ်เนาะကျန်တဲ့၄ခွင်းကိုတစ်ခါတည်းထိုးလိုက်ပါမယ်ဒီလိုပုံစံနေရပါမယ်เนาะပြီးရင်ဖုံးမီ6ချက်ထိုးပါမယ်
ปีที่มาอกูโทรได้ดีเอาเป้าเทมาเว้ยน้าเทสตั้งสีต้องอาทัศน์สวยอยู่บ้านไหมเนาะดีเน่ต่อปีน้าส่งมาอปอมากวนลีกวนจำมาเลยแต่นั่นลีกวนอุตคาได้โทรไล่ป่าไหมส่วนยี่ที่รูปองค์สันนิยาป่าไหมเนาะปีที่ปีก็ดีมาที่ตะคุกจอมไหมปีที่มาตั้งสีเนี่ยผมมีตรงจะโทรทายได้หรืออะไรเป้าเทมาเลยแต่ชีต้องอาศัยอยู่บ้านไหมดีเนต่อปีอาบอกมากุ้งลิ้งไว้จะมาเนาะจะนั่นลิ้งไว้จะลงอุตคาได้โทรไล่บ้านไหมปีผมมีเช่าจะโทรบ้านไหมช่าปีนี้ดิอปาวเทมาไตชีต้องอาศัยอยู่บ้านไหมเนาะดิอปาวเทมาไปเนาะเอาแต่ไตชีต้องอาศัยอยู่บ้านไหมดีเนต่อปีอปอมากวนลิ้งไว้จะมาได้จะเนี่ยลิ้งไว้จะลงอุตคาได้เท่าไรบ้านไหมมาถ้าส่วนที่รูปโพสันนี้อยากตอบบ้านไหมเนาะปีนี้แหละดิเบก้าที่ตะคุกโจมแม่ปีนี้ที่มาเนาะตันชีเนี่ยผมมีต้องจะโทรทาได้ดิแหละอเป้าเทมาตันชีต้องอาศัยอยู่บ่แม่ดิเนต่อปีนี้อบอมากวนลีกวนจำแม่เจเนลีกวนโอตะคาได้ทุบไล่บ่แม่ปีนี้ผมมี6จะโทรบ่แม่3 4 5 6ปีนี้ที่อเป้าเทมาเว้ยตันชีต้องอาทัศน์อยู่บ้านไหมเนาะดีเนต่อปีนี้อบอกว่ากวนลีกวนโอตะคาได้ทุบไล่บ้านไหมดีมาดีรูปปองสันนี้อยากตอบบ้านไหมปีนี้แหละปีก็ดีตะคุกโจมแม้ดีมาตันชีเนี่ยผมมีต้องจะโทรได้ที่อเป้าบ้านเนาะดีโลมิโอเดียวส่วนยังไม่ทุบไปจมเองเนาะแต่มาตั้งเชตไทม์ไม่ทุบท่าได้ดีเปล่าดีวะเนาะตั้งเชเนี่ยพูดมีต้องเชจารีเปล่าดีกับไปทุบมาเองเนาะดีเปล่าเดี๋ยวมาตั้งเชต้องอาศัยอยู่บ้างไหมดีเนี่ยต่อปีอพอว่ากุญแจกุญแจทุบไหมปีพูดมีชาวเชทุบไหมปีที่มากูโทรได้ดีเอาเป้าเทมาเว้ยแต่ชีต้องการค่าเฉลี่ยอยู่บ้างไหมดีเนี่ยต่อปีอ่ะบอกว่าเว้นเลี้ยงเว้นโอ้ตะขาได้เท่าไรบ้างไหมที่มาโน่ดีลูกปงแสนนี้ยาบ้างไหมเนาะที่มาโน่ที่มาทุกเรื่องปงแสนใจมาเว้ยเนาะที่เป็นคู่กูจอมเองที่มาแต่ชีเนี่ยผมมีต้องจะโทรได้ดีเลยเอาเป้าเทกันอีพีรอแต่ชีต้องอาศัยอยู่แม่ปีอับบอกกวนลีกวนก็โทรไล่แม่ปีผู้มีเท่าจะถูกแม่ปีดีเป้าเทมาเว้ยแต่ชีต้องอาทัศน์สวยอยู่ว่าไหมเนาะที่มาเนาะที่มาทุกเรื่องปงแสงใจลีฟานเนาะที่ปงแสงใจลีกูที่มาที่ส่งยาวเดทีทูตาบ้านไหมเนาะที่มาเนาะที่น้าส่งที่เป้าที่ทูลาบีไปเนาะพี่พี่ส่วนยังที่มาที่รูปปงแสงนี้ยาบ้านไหมเนาะดีมาปีวิสุลุเชียนผมมีชาวเชตูบาเมดีเนโตลีงาชาผมมีชาวเชตูเมนอปีดีมากูโทรได้ดีอับเป้าเทมาเวนอกูโทรได้ดีอับเป้าเทมาเวดีเบดีเบชานีกันดีบีโรแต่สิต้องอาศัยอยู่บาเมนอดีเนต่อปีนี้อปอมากวนลีกวนผิดตัวดาวกูตะคาได้โทรไล่ป่าแม่ปีนี้ผมมี6แชทโทรป่าแม่3 4 5 6ปีนี้ดีอปอกเทมาเว้ยเนาะได้ตันชี3อทาซวยอยู่ป่าแม่ดีเนต่อปีนี้อปอกกวนนี่อกลงกูตะคาได้โทรไล่ป่าแม่มาเนาะถ้าส่วนยังดีรูปแป้งไม่ปองใจนี่ยาตาบ้าไหมเนาะปีนี้เลยเว้ยที่มาคุณน่ารองานเนาะที่คุณน่ารองานที่มาแต่งชีต้องงาต้องงาสิเนี่ยนะคะสวยอยู่ถ้าได้ที่อเป้าบ้าไปเนาะที่อเป้าเทมาเว้ยแต่งชีต้องงาสวยอยู่บ้าไหมที
ne to pi yin apo ga kwen le kwen wo ta kha le thau lai ba me pi yin phu mi 6 che thu ba me 3 4 5 6ပြန်ဒီမှာအခုအပေါက်ထဲမှာပဲတိုင်ရှိ3ကထပ်ဆွဲယူပါမယ်တင်နဲတော့ပြန်အပေါက်ကကွင်းလေးကွင်းကိုတစ်ခါတည်းထုတ်လိုက်ပါမယ်နောက်ဆိုရင်ဒီမှာလည်းပဲပန်းဝင်ပုံစံတွေရပါမယ်เนาะဒီလိုပန်းဝင်ပုံတွေရပါမယ်ပြန်ဒီမှာလည်းခုနတော့ငါဒီမှာထိုးထားတဲ့ဒီအပေါက်ပါပဲเนาะဒီအပေါက်ထဲမှာပဲတိုင်ရှိ3ကဆွဲယူပါမယ်ဒီနဲတော့ပြီးအပေါက်ကကွင်းလေးကွင်းကိုထုတ်ပါမယ်ပြီးဖုံးမီ6ချက်ထိုးပါမယ်ပြီးအခုထိုးတဲ့အပေါက်ထဲမှာပဲတိုင်ရှိ3ကထပ်ဆွဲယူပါမယ်ဒီနဲတော့ပြန်အပေါက်ကကွင်းလေးကွင်းကိုတစ်ခါတည်းထုတ်လိုက်ပါမယ်ဒီမှာလဲပန်းဝင်ပုံစံတွေရသွားပါပြီเนาะပြီးရင်ဒီမှာထိုးထားတဲ့ဒီအပေါက်ထဲမှာပဲတိုင်ရှိ3ကဆွဲယူပါမယ်ဒီနဲတော့ပြန်အပေါက်ကကွင်းလေးကွင်းကိုတစ်ခါတည်းထုတ်လိုက်ပါမယ်ပြီးရင်ဖုံးမီ6ချက်ထိုးပါမယ်3 4 5 6ပြီးရင်အခုထိုးတဲ့အပေါက်ထဲမှာပဲတိုင်ရှည်3ကထပ်ဆွဲယူပါမယ်ဒီနဲ့3ဒီမှာ3ကဆွဲယူပြီးရင်အပေါ်မှာကွင်းလေးကွင်းဖြစ်သွားပါတယ်เนาะလေးကွင်းစလုံးကိုတစ်ခါတည်းထုတ်လိုက်ပါမယ်ဒီမှာလည်းပန်းဝင်ပုံစံနေရပါမယ်เนาะဒီလိုပုံစံနေရသွားပါမယ်ဒီအကြောင်းကလည်းဒီဘက်အချမ်းမှာထိုးတဲ့ပုံစံတိုင်းပါပဲเนาะဒီအပေါက်တွေမှာတိုင်ရှည်3က3ကစီဆွဲယူပြီးတော့ပန်းဝင်ပုံစံနေဖော်ပါမယ်เนาะဒီမှာထိုးခဲ့တဲ့ပုံစံအတိုင်းကိုပဲဒီမှာเนาะဒီအစုံကိုရောက်တဲ့အထိပါเนาะဒီထိုးသွားပါမယ်เนาะဒီမှာเนาะဒီအထိထိုးလိုက်ပြီးပါပြီပြီးရင်ဒီနောက်ဆုံးအပေါက်ထဲမှာလည်းခြေကိုရစ်ပြီးတော့တိုင်ရှည်3ကဆွဲယူပါမယ်ဒီနဲ့တော့ပြီးရင်အပေါက်ကကွင်းလေးကိုသလုံးကိုတစ်ခါလေးထုတ်လိုက်ပါမယ်เนาะဒီလိုပုံစံလေးရပါမယ်ပြီးရင်ဖုံးမီ6ချက်ထိုးပါမယ်3 4 5 6ဒီမှာဖုံးမီ6ချက်ထိုးပြီးဆိုရင်ဒီမှာเนาะဒီအပေါက်ထဲမှာထပ်မထိုးတော့ပါအောင်เนาะမထိုးရဲနဲ့ဒီမှာပထမဆုံးထိုးခဲ့တော့ငါဒီမှာเนาะဒီပုံစံလေးရှိပါတယ်ဒီဒါလေးရဲ့ဒီထည့်အပေါက်ထဲကနေပြီးတော့ရှက်ကော့လေးထိုးလိုက်ပါမယ်เนาะမနောဒါဆိုရင်ဒီလိုပုံစံလေးရပါမယ်เนาะဒီမှာဒီတောင်းမှာလည်းပဲဒီလိုပန်းဝင်ပုံစံလေးပြီးရင်ဒီထည့်မှာဖုံးမီ6ချက်ပါเนาะဒီမှာလည်းပန်းဝင်ပုံစံလေးဒီထည့်မှာဖုံးမီ6ချက်ပါဒီပြီးရင်မချီဖို့အတွက်ကြိုးလေးထိုးပါမယ်เนาะထိုးဖို့အတွက်ဒီမှာဖုံးမီ6ချက်ရှိပါတယ်เนาะဒီအလေကိုရဖို့အတွက်ဖုံးမီ3ချက်စာကိုရှက်ကော့ထိုးပါမယ်ဒီဖုံးမီအပေါက်မှာရှက်ကော့ထိုးပါမယ်ပြီးရင်နောက်တစ်ပောက်ဖုံးမီမှာလည်းရှက်ကော့ထိုးပါမယ်ပြီးရင်နောက်တစ်ပောက်ဖုံးမီမှာလည်းရှက်ကော့ထိုးပါမယ်ဒီမှာเนาะရှက်ကော့3ပောက်ထိုးလာပြီဆိုရင်ဒီအလေလေးမှာရောက်သွားပါမယ်เนาะပြီးပြီဆိုရင်ဖုံးမီထိုးပါမယ်ဖုံးမီတွေကိုကိုလိုချင်သလောက်ကြိုးအရှိထီကိုထိုးပါမယ်เนาะမှာဖုံးမီကိုကိုလိုချင်သလောက်ကျိုးအရှိကိုရောက်တဲ့အထိထိုးသွားပါမယ်เนาะဒီမှာเนาะကိုလိုချင်သလောက်ကျိုးအရှိကိုဖုံးမီတွေထိုးလာပြီပါရင်เนาะပြီးပြီဆိုလို့ရှိရင်ဒီထိတ်လေးမှာပေါင်းမိပုံစံလေးဖော်ပါမယ်เนาะပေါင်းမိပုံလေးဖော်ဖို့အတွက်ဖုံးမီ3ချက်ထိုးပါမယ်เนาะ1 2 3ပြီးရင်ဒီမှာဒီအဖုံးမီအပေါက်ထဲကနေပြီးတော့တိုင်ရှည်လေးထိုးပါမယ်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာတိုင်ရှည်ထိုးလိုက်တဲ့ဒီဖုံးမီအပေါက်ထဲမှာရှက်ကော့လေးထိုးပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီအပေါက်ထဲမှာပဲတိုင်ရှည်တစ်တိုင်းထိုးပါမယ်ပြီးရင်ဖုံးမီ3ချက်ထိုးပါမယ်ပြီးရင်ဒီမှာဒီအပေါက်ထဲမှာရှက်ကော့လေးထိုးပါမယ်မနော်ဒီလိုပုံစံနေရပါမယ်ဒီလိုမျိုးလေး၅ခါထိုးပါမယ်နော်ဒီမှာတစ်ခါနှစ်ခါပြီးသွားပါပြီပ
Bi yin le phu mi tong xe thu me di a bao the ma tan xe thu me. Bi yin phu mi tong xe thu me di a bao the ma sa go di thu lai pa me. Tong a ya da bai no. Bi yin phu mi tong xe thu me di a bao the ma tan xe thu ba me. Bi yin phu mi tong xe thu ba me. Bi yin di a bao the ma sa go thu ba me.Li ga ya da bai no, bi yin phu mi tong che thu ba me. Bi yin di bao the ma tan xe thu ba me. Bi yin phu mi tong che thu ba me. Bi yin di bao the ga ni bi ro sa ko li thu lai ba me. Di ma no, da so yin di lu ban wei bong san ni ya ba me no. Di ma ku na rong ga phu mi thu tha de di phu mi a bao de ma no. Di phu mi a bao de ma da bao ko ta kha si ne sa ko li ni thu ba me.Nale shako thu ba me bi naro pao ma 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 le shako thu ba me di ma no di pong san atai ma no phu mi a pao de ko shako de thu da ba me no shako de ko di ma di phu mi chu le di a song ko yauk de a thi shako thu ba me noDi ma no shako re go di itsi to la bi bai no bibi so yin di ma kuna rong a phumi 6 pao ba no phumi 6 pao go di ma shako 3 ga thu la de bi di ba ma 3 pao jan ma no di chen ne 3 pao ma le shako 3 ga thu lai ba me di ne to ma no da so yin di lo paw san ni ya ba me bi yin di si chu le go a song tat lai ba meမနောချီစူးစာလေးကိုဒီနားလေးမှာဆွဲယူပြီးတော့စူးစာလေးကိုတင်လိုက်ပါမယ်ဒီမှလာတဲ့ဘက်အချမ်းကနေပြီးတော့စူးစာလေးကိုတင်ပါမယ်နော今のだそうにディロ膨散にやばばめの。今ま調整りまがディロ盤運膨りばの。ディロ膨散にばの。ピピそうにディバッチャンまれ調達ばめ。ロスへ指さばめ。ကျိုးလေးဆက်ဖို့အတွက်အရင်ဥဆုံးဖုံးမီးကွင်းလေးလုပ်လိုက်ပါမယ်နော်။ချီကျိုးဆက်တာကကိုယ်ဆင်ပြတဲ့နည်းလမ်းနဲ့ဆက်လို့ရပါတယ်။ဘာနော်ဒီထိပ်မှာဖုံးမီး6ချက်ထိုးတာရှိပါတယ်။ဒီဖုံးမီး6ချက်ရဲ့ဒီထိပ်ပေါက်လေးကနေပြီးတော့ချီကျိုးလေးကိုဆွဲယူပြီးတော့ဆက်လိုက်ပါမယ်။ပြီးရင်ဒီမှာလည်းပဲရှက်ကော3ပေါက်ထိုးပါမယ်နော်။ဒီနေတော့ဒီကျိုးလေးထိုးဖို့အတွက်ဖုံးမီးတည်ကြီးပဲထိုးသွားပါမယ်နော်ဒီမှာဒီကျိုးလေးကလည်းဒီဘက်ဆံမှာထိုးတဲ့ပုံစံတိုင်းပါမယ်နော်ဒီကျိုးလေးထိုးတဲ့ပုံစံတိုင်းဖုံးမီးအရှိထိုးသွားမယ်ပြီးရင်ပန်းမင့်လေးထိုးမယ်ပြီးရင်ဖုံးမီးပေါက်တွေကိုရှက်ကော်နဲ့ပြန်ထိုးမယ်ပြီးသွားလို့ရှိရင်ဒီဘက်ထိုးတဲ့ပုံစံတိုင်းပါနော်ဒီဘက်မှာလည်းရှက်ကော်ထိုးလိုက်မယ်ပြီးရင်ဒီကျိုးစာလေးတွေကိုအနောက်မှာတင်လိုက်ပါမယ်နော်ဒီပန်းထိုးတဲ့ပုံစံအတိုင်းပါနော်ဒီမှာလဲကျိုးလေးကိုထိုးသွားပါမယ်နော်ဒီမှာနော်ကျိုးလေးထိုးလာပြီပါပြီပြီဆိုလို့ရှိရင်ဟိုဘက်တစ်ချမ်းမှာထိုးတဲ့ပုံစံအတိုင်းပါပဲနော်ဒီမှာဖုံးပြီး3ချက်စာကျန်တယ်ကျန်တဲ့3ချက်မှာလဲရှက်ကော်ထိုးပါမယ်မနောဒီလိုပုံစံနေရပါမယ်ပြီးရင်ခြေကိုအဆုံးတက်လိုက်ပါမယ်ဒီကျိုးစာလေးတွေကိုဒီပန်းမွင့်လေးရဲ့ဒီမလားပဲအချမ်းမဆွဲယူပြီးတော့သိမ့်ပါမယ်နော်
Mano di lu bosan ni ya pame. Tapi di mana di josa lirik gula, we di bosan ni mano bermu lirik kan ibu ro, alina suai ibu ro josa lirik tu ini pame no. Di mana josa lirik tu ibu suai di lu bosan ni ya pame no. Di mana di lu bosan ni mano. Taka di bermu lirik alai mano caw lirik, pelai long lirik mano di lu mew. เจ้าลีดีเทเลยาเลยเจ้าลีดีก็เลยนักการบินเทเลยเป็นเลยลงลีดีเลยเทโรยาไปเนาะถ้าก็จะได้ลีเนท่าสินุยาไปได้ที่นั่งยูยูลีไปใจเดชสุยเนยูยูชิชิลีได้เมทท่าเลยยาเลยบ่เนาะมิลี่อารอดีโรยูยูลีไปใจเดชจังมุลุเลม้าพามาเทโรบ่เนาะมาได้สูรุเชียงเขาไปลีทูรุปีตัวไปไปใจได้ยังลีดีเนทูรุยาไปเนาะถ้าก็จะนี่ได้ยังลีดีเนทูรุยาไปเลย